မဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ဒီနေ့ကစိတ်ဝင်စားစရာအနေနဲ့အခုမက်ဆီကတော့အခု headline အဖြစ်ဆက်ပြီးရှိသေးပါဆိုတော့မက်ဆီနေနဲ့ဘယ်ကိုပြောင်းမလဲဘယ်လိုလုပ်မလဲဆိုတာကိုစိတ်ဝင်စားဖို့ချီးနေတယ်လို့လက်ရှိမှာမက်ဆီရဲ့အဖေဖြစ်သူကမန်ချက်စတာကိုရောက်နေပါတယ်အစောပိုင်းတော့ကတော့မန်ချက်စတာယူနိုက်တက်နဲ့ဆွေးနွေးမယ်ဆိုတဲ့သတင်းတွေထွက်ခဲ့ပေမဲ့တကယ်တမ်းကျတော့မန်ချက်စတာစီးတီးသင်းနဲ့ဆွေးနွေးဖို့ရောက်ရှိနေတာပါဆိုတော့မန်ချက်စတာမြို့ကိုရောက်ရှိနေတဲ့မက်ဆီရဲ့အဖေကမန်စီးတီးသင်းတာဝန်ရှိသူတွေနဲ့မကြမီဆွေးနွေးပြီးမှသူတို့စာချုပ်တစ်ချုပ်ဆိုဖို့နဲ့သဘောတူညီမှုရဖို့စဉ်းစားနေတယ်။သဘောတူညီမှုရဖို့လည်းနှီးစပ်နေတဲ့သစံသတင်းစာကဖော်ပြထားတယ်။ပြောချင်တာကမက်ဆီဒီကတောင်းရှိသူတွေနဲ့မက်ဆီရဲ့အဖေဖြစ်သူဟိုကေမက်ဆီတို့ဆွေးနွေးပြီးမှ၃နှစ်စာချုပ်ပေါ်၂နှစ် plus 1 year extend option ဆိုတဲ့သဘောတူညီမှုမျိုးပေးထားတယ်။ဒီနေရာမှာ Manchester City အနေနဲ့တကယ်လို့ဒါမက်ဆီကိုခေါ်နိုင်ခဲ့မယ်ဆိုရင်သူတို့အတွက်ပြောင်းရွှေ့ကြီးအတွက်အတောင်းစီအားလုံးပေါင်းကိုတန်900လောက်ထိကျမှာပါပေါင်တန်900ပါအစောပိုင်းတော့ကတော့ထားတာကတော့ပေါင်တန်900ဘယ်လောက်ပဲကျမယ်လို့ထင်ခဲ့ပေမဲ့တကယ်တမ်းကျတော့ဒီပြောင်းရွှေ့မှာနောက်ွယ်မှာပါဝင်ပတ်သက်မှုတွေဖြည့်ရှင်းရပါလေရောဂျေးစာချုပ်တွေ signing fee တွေပါတွေအများကြီးပေးရမှာပါဒါကြောင့်မက်ဆီကိုသာသူတို့ခေါ်နိုင်ခဲ့မယ်ဆိုရင်လောက်ခလာစာတန်100ပေးရမယ်တနည်းကိုပြီးရင် signing fee ဆိုတာရှိသေးတယ်စာချုပ်လက်မှတ်ထိုးကြီးဆိုတာရှိတယ်ဒါကနေမာကဘာဆိုနာကနေ PSG ကိုပြောင်းသွားတော့ကလည်းတန်90နီးနီးရခဲ့ဘူးတယ်ဒါကြောင့်မက်ဆီကိုလည်းမန်ချက်စတာစီးတီးကအနည်းဆုံး90နဲ့100ကျပေးရမယ်ပြီးရင်ပြောင်းရွှေ့ကြီးလည်းအများကြီးပေးရမယ်ရှင်မသစံဘက်ကဖော်ပြထားတာတကယ်လို့ဒါအဲ့ပြောင်းရွှေ့ဖြစ်ခဲ့လို့ရှိရင်တန်900အထိကုန်မယ်လို့ပြောထားတယ်တစ်ချိန်တည်းမှာဘာဆိုနာရဲ့ဥက္ကဋ္ဌဖြစ်သူဘာထိုမေယူကတော့သူ့ရဲ့ကစားသမားမက်ဆီဟာကလပ်တက်မှာဆက်ရှိဖို့ကိုမျှော်လင့်နေစေဖြစ်တယ်ဒါကြောင့်မက်ဆီကိုသူမကြခင်တွေ့ဆုံဆွေးနွေးပြီးမှအသင်းမှဆက်နေဖို့သူဖြောင်းပြမယ်လို့ပြောထားတယ်ဒီအစောပိုင်းသတင်းတွေမှာတော့မက်ဆီကဘာဆိုနာကနေထွက်ဖို့ကိုလုံးဝဆုံးဖြတ်ထားတဲ့အခါဘလို့ပဲဖြစ်ဖြစ်ဘာဆိုနာအသင်းကိုလမ်းခွဲမယ်ဆိုတဲ့သတင်းမျိုးကိုတွေ့နေရပြီးတော့ဘာဆိုနာဘက်ကအရန်ကိုစိုးရိမ်နေရတဲ့အနေထားပါစောပိုင်းလုံးကငင်းဆန်ထားတဲ့ပဲရင်စင်ဂျင်မင်းကခုမက်ဆီရဲ့အပြောင်းအရွှေ့ကိုပြန်ပြီးဝင်လာပါပြီသူတို့အနေနဲ့ financial fair play regulation လို့ခေါ်တဲ့ဘာနိုင်ဆိုင်ရာစီမီစည်းကမ်းတွေကိုညှိနှိုင်မဲ့အနေအထားမျိုးရှိပေမဲ့သူတို့အနေနဲ့တခြားနည်းလမ်းတွေကိုဒီရအောင်တုံးပြီးတော့အထူးဖြင့်လောက်ခလာစာ wages တွေကိုတတ်နိုင်သမျှရအောင် short ချပြီးတော့ man city ကိုအရခေါ်မယ်ဆိုတော့ man city နဲ့အပြိုင်သူတို့မရရအောင်ခေါ်မယ်လို့ပြောထားတယ်ဆိုတော့ပြင်သစ်သတင်းစာ oli မှာဖော်ပြထားတာ psg ကမန်စီးတီးအသင်းနဲ့အပြိုင်မက်ဆီကိုသူ့ရဲ့တာဝန်ရှိသူတွေအထူးဖြင့်အေဂျင့်နဲ့သူ့ရဲ့အဖေဖြစ်သူကိုထပ်ပြီးဆက်သွယ်ပြီးတော့မရရအောင်ကြိုးပမ်းမယ်ဆိုတော့မန်ချက်စတာစီးတီးနဲ့ပဲရင်စိတ်ကြမ်းမင်းငွေသိမ့်ရှိတဲ့ငွေသိမ့်တောင်းတင်းတဲ့နှစ်သင်းအားပြိုင်မှုကိုတွေ့ရမှာပါဒီလိုထိတ်သိမ့်နှစ်သင်းငွေကိုရေလိုသုံးနိုင်တဲ့နှစ်သင်းအားပြိုင်နေတဲ့အချိန်မှာမန်ချက်စတာယူနိုက်တက်အသင်းကလည်းမက်ဆီကိုစိတ်ဝင်စားတယ်လို့ပြောထားပါတယ်သူတို့အနေနဲ့မန်ချက်စတာကိုရောက်လာတာဟာဒီဟိုကီမက်ဆီကိုသူတို့အတွက်လည်းချမ်းရှိတယ်ပေါ့သူတို့ကိုယ်တိုင်လည်းရဖို့အတွက်ကြိုးပမ်းနေတယ်ဆိုပြီးဖော်ပြထားတဲ့အခါ United အနေနဲ့ Messi ကိုသူတို့အနေနဲ့ target ထားစေဖြစ်တယ်သူတို့မှာလုံလောက်တဲ့ငွေကြေးရှိတယ်သူတို့အတွက်ခေါ်ဖို့အတွက်ကိုပဲသူတို့ plan တိချချရမယ်အနေထားလို့ပြောထားတယ်ဗျဆိုတော့ United ကလည်း the race ထဲမှာဆက်ပြီးရှိတယ်ဗျတစ်ချိန်တည်းမှာ Manchester United က Messi ကိုခေါ်ဖို့ကြိုးပမ်းနေတဲ့အချိန် Borussia Dortmund ရဲ့တောင်ပံကစားသမား Jadon Sancho ဟာသူတို့ရဲ့နံပါတ်1ကစားသမားအဖြစ်ဆက်လက်ရှိသေးပေါ့ဆန်ချိုကိုသူတို့ရဖို့ခက်ခဲနေတဲ့အနေထားပေါင်တန်း120နဲ့ဒီအဆင်မပြေပေမဲ့သူတို့အနေနဲ့နံပါတ်1တာဂက်အဖြစ်ရှိသေးတယ်ပေါ့ဆန်ချိုကိုသူတို့အနေနဲ့အပြောင်းရွှေ့ဈေးကွက်ကအော်တိုဘာမှပြိမ့်မှာဆိုတော့အဝေးကြီးလိုတဲ့အချိန်မှာမက်ဆီကိုသူတို့ခေါ်ဖို့ကြိုးပမ်းတဲ့အချိန်ဆန်ချိုဟာသူတို့ရဲ့တာဂက်အဖြစ်ဆက်ထားစေပါယူနိုက်တက်ဟာဒီချိန်ထဲမှာပဲဂျက်ဂရီလစ်ကိုလည်းခေါ်ယူဖို့ကြိုးပမ်းနေစေဖြစ်ပါတယ်ဗီလာဘက်ကတန်းရှစ်စဲလို့ပြောပြီးအချိန်မှာမန်ချက်စတာယူနိုက်တက်နဲ့ဂရီလစ်ကြားမှာအပြောင်းရွှေ့သတင်းတွေကနည်းနည်းလေးစိတ်သွားခဲ့ပေမဲ့အခုနောက်ဆုံးမှာတော့အခုဒင်းဟန်တဆန်ကို6နှစ်စာချုပ်ချုပ်လိုက်ပြီးဖြစ်တဲ့ job ကိုယ်တော်မှဒါဗစ်တဟဲရနဲ့သူနဲ့အပြိုင်ဖြစ်တော့မယ့်အချိန်မှာ United ကရိုမဲရိုနဲ့အလိုက်ပေးပြီးတော့ဒီပြောင်းရွှေ့ကြီးတချို့နဲ့ Grealish ကိုခေါ်ဖို့လုပ်နေတယ်ဒါ United အနေနဲ့ဒီအပြောင်းရွှေ့မှာကစားမမခေါ်ရသေးပေမဲ့သူတို့အနေနဲ့တိကျ plan ချနေတယ်ဆိုတဲ့အကြောင်းကိုပြည်သက်တွေကိုအတည်ပြုထားတာပါသူတို့ပေးသက်တွေကတော့ Edward Wu နဲ့ United ဘုံဖွဲ့ဝင်တွေကိုတော်တော်လေးဒေါသထွက်နေပါတယ်။နောက် Barcelona ကနေထွက်ဖို့စဉ်းစားထားတဲ့ Luis Suarez ပေါ့ Luis Suarez ကတော့အခု club က confirm လုပ်ပါပြီ။မိပြခိုးမန်းကိုတိုင်သူ့ကိုတရားဝင်ဖုံးဆက်လာပြီးတော့33နှစ်အရွယ်ရှိတဲ့ဒီ IS တိုက်စစ်မှုဟောင်း Uruguay လိုက်ရွေးစဉ်တိုက်စစ်မှုကို main club အသင်းကနေထွက်ခွာလို့ရပြီဆိုပြီးတော့ Monday မှာသူတို့ဘက်က confirm လုပ်ထားပြီးဆိုတော့သူ့အနေနဲ့မကြခင်အသင်းသစ်ရှာတော့ပါဆိုပြီး Suarez ကိုပြောလိုက်ပြီးဆိုတော့ဒါက Luis Suarez နဲ့ Barcelona ရဲ့ဒီအကွဲအပြည့်အပြင်း Messi ပါထွက်ပြီးအနေထားဆိုတော့ Barcelona အတွက်
တတော်ကိုမရေရာမသေးချမှုတွေရှိပါတယ်။တစ်ချိန်တည်းမှာအခုဘီဗီကာကိုပြောင်းမယ်ဆိုပြီးပြောပြီးတော့မှပြောင်းရွှေ့ပြတ်သွားတဲ့အက်ဒီဆင်ကာဗာနီကိုဂျူဗန်တက်စ်ကလောက်ခလာစာဘီဗီကာပေးတဲ့အတိုင်းကန်လန်ခဲ့ပေမဲ့သူကငင်းဆန်ပယ်ချလိုက်တယ်။အဓိကငင်းဆန်ခဲ့တဲ့အချက်ကအလွတ်ပြောင်းရွှေ့ခြင်းတွေရနိုင်မဲ့သူ့ကိုခေါ်ခြင်းတဲ့ကလပ်တွေထဲမှာဂျူဗန်တက်စ်ပါလာပေမဲ့သူ့ရဲ့ကလပ်ဟောင်းနာပိုလီပေါ်တစ္ဆာရှိတဲ့အနေနဲ့ဂျူဗန်တက်စ်ကိုပြောင်းရွှေ့ဖို့သူငင်းဆန်ပယ်ချလိုက်တယ်ဆိုပြီးပြောထားတယ်ဗျ။ဒါကြောင့်တိုက်စစ်မူကြီးကအခုဂျူဗန်တက်စ်ကိုမပြောင်းတော့ဘူး။နောက်ထပ်ဘယ်အသင်းကိုပြောင်းမလဲပေါ့။နောက်ချန်ပီယံလိဂ်ဘောလုံးပွဲကိုတက်ခဲ့ပြီးမှဒုတိယပဲရခဲ့တဲ့ PSG ကပြီးခဲ့တဲ့ဘက်ကပြင်သစ်အဖွဲ့ပွဲကိုလည်းလွှဲချော်ပြီးပြီ။ PSG ကဒီဘက်ကမဲ့ပွဲကိုလည်းလွှဲချော်ပြီးတော့သူတို့အတွက်တလားတီတီသူတို့နားရပေးထားတယ်ဆိုတော့သူတို့ကတလားပြေမှာသူတို့ပွဲစဉ်တွေကိုပြန်ကန်ရမှာ PSG နေနဲ့အင်္ဂလန်ပရီးမီယာလိဂ်ကကလပ်လိုပဲသူတို့လိမှာတလားတီတီအနားရထားပြီးတော့ပြီးတော့မှဘောလုံးပြိုင်ပွဲတွေကိုပြန်ပြီးဆက်ခံရမှာပါဆိုတော့ပွဲကြံတွေကိုတော့တို့တက်ထက်ခံရမယ်အနေထားပါ Inter Milan အသင်းကတော့ Barcelona အသင်းရဲ့ခွင့်လှမ်းစာမှာ Arturo Vidal ကိုခေါ်ဖို့စပြီးဆွေးနွေးနေပြီ Inter ကဟိုတနေ့ကမှ Emerson ကိုခေါ်ဖို့သဘောတူညီမှုရပြီးတဲ့ခါမှာ Vidal ကို Antonio Conte ကကြိုက်တယ်သူဟာဗီဒါကိုသူကြိုက်ခဲ့တဲ့သူဖြစ်တဲ့အတွက်ကြောင့် Arturo Vidal ကိုမရရအောင်ပြန်ခေါ်ဖို့လုပ်နေတယ်ဘာဆိုနာအသင်းကလည်းရောင်းချဖို့စီစဉ်တဲ့အခါမှာလက်ရှိနေထိုင်ရာတော်တော်ကိုအခြေအနေကောင်းသွားနိုင်တယ်ဗီဒါကလည်းထွက်ချင်တယ်ဘာဆိုနာကလည်းရောင်းမယ်အင်တာမီလန်ကလည်းလိုချင်တယ်မန်ချက်စတာစီးတီးကတော့အခုလက်ရှိမှာမက်ဆီဟာသူတို့ရဲ့နံပါတ်1တာဂက်ပေါင်တန်း900လောက်ထိကုန်သွားနိုင်တဲ့အပြောင်းရွှေ့ကိုကြိုးပမ်းနေပေမဲ့တစ်ဖက်မှာလည်းကူလီဘာလီနဲ့စကားဆက်ပြောနေတယ်ပြောင်းရွှေ့ခြင်းက65သန်းအပိုစုချင်းငွေ25သန်းအပါဝင်စုစုပေါင်းတန်း90လောက်ထိပေးရမယ်ဒါပေမဲ့မန်စီးတီးဘက်ကအဲ့ကူလီဘာလီဘာကြောင့်လဲဆိုတော့သူတို့ရဲ့ခံစစ်ပိုင်းအားနည်းမှုကိုဖြည့်တင်းဖို့အတွက်ကူလီဘာလီကိုမဖြစ်မနေလိုတဲ့အကြောင်းနာပိုလီနဲ့ဆက်ပြီးဆွေးနွေးနေပြီးတော့သဘောတူညီမှုရလုံနေပါဖြစ်နေပါပြီတခါ Tottenham Hotspur အသင်းကလည်းသူတို့ညာနောက်ခံလူတယောက်ကိုလိုက်နေတဲ့အခါမှာ Wolverhampton ရဲ့နောက်ခံလူဒိုဂီတီကိုခေါ်ယူဖို့သဘောတူညီမှုရလာပြီဒီကစားမကအခုလက်ရှိမှာအသက်28နှစ်ရှိတယ်သူကိုယ်တိုင်အသင်းကထွက်ပါဖို့လုပ်နေချိန်စပါဘက်ကလည်းသူ့ကိုကမ်းလှမ်းလာတဲ့ကမ်းလှမ်းမှုကသူသဘောကျတယ်ဆိုတော့မော်ရီညိုကမ်းလှမ်းမှုရသဘောကျတဲ့အချိန်သူ့ကိုပေါင်တန်း20လောက်နဲ့စပါဘက်ကကမ်းလှမ်းထားတာကို Wolf ကရောင်းမယ်ဆိုတော့အပြောင်းရွှေ့ကဗဲဒီကို close ဖြစ်နေပြီဗျာဒီချိန်ထဲမှာ Tottenham Hotspur ကအခုသူ့နာမည်အရင်းကမာရီပန်ပါတယ်သူကစာနေကတော့မာရီပန်ပဲသူ့ကိုခေါ်ဖို့လုပ်နေတယ်လက်ရှိနေထိုင်ရ Tottenham Hotspur အနေနဲ့အားလုံးသိထားတာက defend လိုတယ်ဆိုတော့လည်းသိထားတယ်ဒါကြောင့်စပါဘက်ကအခုတယောက်မို့တယောက် defender ကိုသူတို့ရောက်အောင်ရှာနေတယ်ဒီကစားမက26နှစ်ရှိပြီပြင်သစ်လိဂ်ကနေထွက်ပြီးတော့စပါကိုပြောင်းမယ်သူကအရင်တော့ကဒီပိုတီပိုအလာဘတ်မှာကစားခဲ့ပူတဲ့လက်ရှိမှာတော့အခုညူကာဆယ်ကလည်းစိတ်ဝင်စားတာဒီမိုနာကိုနောက်ခံလို့ပေါ့ညူကာဆယ်ကလည်းစိတ်ဝင်စားတဲ့သူ့ကိုပြင်သစ်လိဂ်ကနေထွက်ပြီးတော့စပါးကရောညူကာဆယ်ကရောခေါ်နေတယ်ဒါပေမဲ့မော်ရီညိုကတော့အဲ့ကစားမကိုအရာခေါ်ဖို့လုပ်နေတယ်နောက်တစ်ခုကတော့အခုကျွန်တော်တို့အာဆင်ပြည်သက်တီအမြဲတမ်းမင်းမင်းနေတဲ့သောမတ်စ်ပါတီသောမတ်စ်ပါတီအပြောင်းရွှေ့ပေါ့သောမတ်စ်ပါတီကိုအာဆင်ကဒီတိုင်းကြီးခေါ်ဖို့အဆင်မပြေတော့တဲ့အချိန်လက်ကဆက်ကိုအတလက်တီကိုမက်ဒစ်ကလိုတဲ့အခါမှာလက်ကဆက်နဲ့သောမတ်စ်ပါတီကိုအလဲလဲလုပ်ဖို့ကန့်လန့်ထားတယ်ကျင့်တဲ့နာမည်ကြီးသတင်းစာတွေစပိန်နာမည်ကြီးသတင်းစာတွေဖော်ပြထားရတဲ့လက်ကဆက်ကိုယ်တိုင်ကအသင်းကထွက်ခွာဖို့စဉ်းစားနေတဲ့အချိန်မှာသောမတ်စ်ပါတီကိုတစ်ဖက်ကအတလက်တီကိုမက်ဒရစ်ကလည်းလဲမယ်။ Okay လက်ကဆက်ငါ့ကိုပေးမင်းတို့သောမတ်စ်ပါတီကိုယူဖို့ဒီပြောင်းရွှေ့ကို straight swap လုပ်မယ်။ဆိုတော့အာဆင်နယ်ပြည်သက်တွေနဲ့ဒီလိုဒီလိုပြောင်းလဲဖြစ်ခဲ့လို့ရှိရင်ရောပြည်သက်တွေနဲ့ကြည်နေပါမလား။လက်ကဆက်ကအာဆင်နယ်အတွက်ဘယ်လောက်ထိရေးပါလဲ။သောမတ်စ်ပါတီကရောနောက်အချိန်မှာဘယ်လောက်ထိရေးပါလာမလဲ။ဒါကိုတစ်ချောင်းလောက်ကွန်မန့်မှာဝင်မှတ်ချက်ပေးကြပါဒါလက်ကဆက်နဲ့သောမတ်စ်ပါတီကို straight swap လုပ်ဖို့အတလက်တီကိုမက်ဒစ်ကကြိုးပမ်းနေတာပါ။ Now Wolverhampton ကခေါ်ဖို့လုပ်နေတဲ့ Ainsley Maitland-Niles ကို Arsenal အသင်းကနှစ်ချိန်တိုင်တိုင်ကမ်းလှမ်းမှုကိုပယ်ချထားတယ်။ပထမတစ်ချိန်မှာ15သန်းပြီးတော့မှနောက်တစ်ချိန်မှာတန်း20နဲ့ပယ်ချထားတယ်။ဆိုတော့ဒါလက်ရှိနေထိုင်ရတတိယအချိန်မြောက်သူကြိုးပမ်းနေတာပါ။ Now Liverpool ဘက်ကလည်းအခုလောလောဆယ်မှာ Harry Wilson ကိုငှားချမှာမဟုတ်ဘူးလို့ပြောထားတယ်။ပြောချင်တာက Harry Wilson ကိုဝယ်ချင်ရင်ဝယ်မဝယ်ရင်လုံးဝမရောဘူး။အငှားတော့လုံးဝမချဘူးအပိသက်ပဲရောင်းချဖို့ပဲသူတို့စိတ်ဝင်စားတယ်လီဗာပူးဘက်ကဟာရီဝါဆင်ကိုထုတ်ချင်နေတာကြာပြီဒါပေမဲ့လက်ရှိနေထားရအဆင်မပြေသေးတဲ့အခါမှာသူ့ကိုစောင့်နေရတဲ့အနေထားပါပြောင်းရွှေ့ခြင်းကန့်လန့်လာတဲ့အငှားတွေအားလုံးကိုသူတို့ပယ်ချထားပြီးတော့အပိသက်ရောင်းချဖို့ပဲစီစဉ်ထားတာပါလီဗာပူးရဲ့နီးပြရာဂန်ကလော့ကိုတိုင်ကတော့သူတို့အသင်းနေနဲ့နွေရာသီမှာအပြောင်းရွှေ့သုံးခွင့်ရပါမလားဆိုတာကိုမသေးကြဘူးဆိုပြီးသတင်းတွေတက်နေတယ်ဒါကလက်ရှိနေထားရသူတို့အနေနဲ့ဘယ်လိုလုပ်ရမလဲဘယ်လိုသွားရမလဲအပြောင်းရွှေ့ဈေးကွက်ထဲမှာငွေသုံးဖို့ကိုသူ့ကိုယ်တိုင်မသေးကြဘူးပြောရတဲ့ခါမှာခုတနေ့ကသူတို့လိုချင်တဲ့ Thiago ကိုရဖို့ Vinaldo ကိုရောင်းရမယ်ဆိုတဲ့အနေအထားမျိုးတီဖြစ်နေတယ်ဆိုတော့ Liverpool အနေနဲ့လည်းပြည်သက်စိတ်ပြက်စရာသတင်းမျိုးပါ။နောက် Chelsea က Pre-season တိုးစကန်ဒီကြမှာသူတို့ရဲ့ကစားသမား၄ယောက်ကိုဗစ်ဖြစ်နေတယ်။လက်ရှိသိနေခါရ Mason Mount ရဲ့ Tammy Abraham ရဲ့ Tomori နဲ့ Christian Pulisic ဒီကစားသမား၄ယောက်လုံးက Greece ကိုသွားခဲ့တဲ့အတွက်ကြောင့်
ဂရိကပြန်လာပြီးတဲ့အချိန်မှာကိုဗစ်ဖြစ်တဲ့အတွက်ကြောင့် Chelsea ဘက်ကအဲ့ကစားမ၄ရောက်စလုံးကိုတီးကြခွဲထွေပြီးတော့ quarantine ဝင်နေရတယ် Chelsea ကဒီ September 14ရက်မှာသူတို့ပွဲစရမှာဒါပေမဲ့အခုလောလောဆယ်မှာ Chelsea ဘက်ကအဲ့ကစားမတွေအားလုံးကို quarantine ဝင်ခိုင်းထားတယ် Chelsea ကအပြောင်းအရွှေ့တွေကိုခက်သွက်သွက်လုပ်နေတဲ့အချိန် Declan Rice ကိုသူတို့စိတ်ဝင်စားစေဖြစ်တယ်ဝက်ဆန်ကတော့လွယ်လွယ်ကူနဲ့ရောင်းချမှာမဟုတ်ဘူးလို့ပြောထားပေမဲ့သူတို့အနေနဲ့ပေါင်80လောက်ရမှာရောင်းမယ်လို့ပြောထားပေမဲ့ Chelsea ကတော့ keep in touch လုပ်နေတယ်အချိန်လေးကိုစောင့်ကြည့်နေတယ်တကယ်လို့အခွင့်အရေးရရင်တော့သူရရအောင်ခေါ်မယ်ဆိုတဲ့အနေထားပါဒါ Chelsea ဘက်ကအရန်ကိုစူးစမ်းနေတာပေါ့နောက်ပရီးမီးယားလိထိတ်တန့်ကလပ်တွေလိုက်နေတဲ့ဘန်ဝိုက်ကိုဘရိုက်တန်ကရောင်းချဖို့မရှိတော့ဘူးအစောပိုင်းကမန်ချက်စတာယူနိုက်တက်မန်စီးတီးလီဗာပူးချယ်ဆီအသင်းတွေလိုက်ပေမဲ့တန်း90တောင်တောင်းထားတာလီစ်ယူနိုက်တက်ဆိုရင်3ချိန်တိုင်နဲ့ကန်လာထားတာဒီကစားမကိုသူတို့ဘက်ကမရောင်းတော့ဘူးအသင်းမှာဆက်ထားမယ်တကယ်လို့ဒါတန်း90ရမယ်ဆိုတော့သူတို့ချိန်ကရောင်းမှာပါနောက်တစ်ခုကအင်္ဂလန်ပရီးမီးယားလိမှာနောက်ထပ် good news ကဘရိုက်တန်ကစားမဲ့ဒီစနေနေ့မှာကစားမဲ့ချီဆန်ပွဲမှာပေးသက်2500ကိုဝင်ခွင့်ပြုတဲ့အခါမှာအင်္ဂလန်ဘောလုံးဖွဲ့ချုပ် FA ရဲ့တာဝန်ရှိသူဟောင်းတယောက်ကဒါဟာအရန်ကောင်းမွန်တဲ့လက္ခဏာပေါ့အနာဂတ်မှာပေးသက်တဲ့အမြန်ဆုံးကွင်းထဲဝင်လာနိုင်မဲ့အနေအထားလို့ပြောထားပါတယ်အဲ့ဒီဘွဲမှာဘရိုက်တန်ကချီဆန်ပွဲကံမှာကိုပေးသက်2500တိဝင်ခွင့်ရမှာဖြစ်ပါတယ်ဆိုတော့ဒါပေးသက်တဲ့မကြခင်ကွင်းထဲကိုဝင်ခွင့်ရတော့မှာဖြစ်တဲ့အကြောင်းဘရိုက်တန်အနေနဲ့လည်းရန်ဂျီနက်စ်လို့အင်္ဂလန်ပရီးမီးယားလိပေးသက်တဲ့အားလုံးဂျီနက်နေတာပါနောက်အက်ဒီနက်စ်ကမန်ချက်စတာစီးတီးတို့ PSG တို့လိုချင်နေတဲ့မက်ဆီကိုဘိုင်မြူနစ်အတွက်ခေါ်ပေးမယ်ဆိုပြီးဘိုင်ယန်ကိုကန်လန်ခဲ့တယ်။ဘိုင်ယန်ကမဟုတ်ဘူးသူတို့မှာပရော်ပါတီရှိတဲ့အကြောင်းမက်ဆီကိုမလိုဘူးဆိုပြီးသူတို့ကတော့ညှဉ်းဆန်ထားတယ်။အေဒက်စ်ကအခုလောလောဆယ်မှာမက်ဆီကိုကန်လန်ပေးပြီးသူတို့ရအောင်ခေါ်ပေးမယ်ပြောင်းရွှေ့ချီအားလုံးကိုပေးမယ်ဒါပေမဲ့မက်ဆီရဲ့အင်ကြီးအားလုံးရောင်းချမှုကိုသူတို့ယူမယ်ဆိုတဲ့ဒီနဲ့သူတို့ကကန်လန်တာကိုဘိုင်ယန်ကညှဉ်းဆိုလိုက်တယ်ဆိုတော့ဒါကစိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြည့်နေကြည့်ရှုနေတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါစေအားလုံးကိုကျေးဇူးတင်ပါဗျာ